အားလုံးပဲမင်္ဂလာပါရှင်ကျစီကတော့ my style မြန်မာရဲ့ run and alphabet question season လေးကိုရောက်နေရပါကျစီဒီနေ့ဘာတွေဖြေမလဲဆိုတော့အားလုံးပဲ like ပြီးစောင့်ကြည့်ပေးပါအောင်ရှင်ကဲပထမဆုံးအနေနဲ့ကျစီဘာတွေဖြေမလဲဘာတွေကြမလဲဆိုတော့ချက်ကြည့်ကြည့်မယ်နော်ကြည့်လိုက်မယ် after ကဲကျစီရဲ့ first love ဆိုတော့ကျစီအဲ့တော့ကျစီစစအူဆုံးရီးစားထားဖြစ်တာ10လောက်ကဖြစ်မယ်တဲ့10လောက်ကရီးစားထားဖြစ်တယ်ဆိုတော့အဲ့တော့ကတော့ဒီကိုစောပိုင်းရဲ့ minute မှာချက်တက်ပြီပေါ့နော်အာကောင်မလေးကအဲ့တော့သိရမလားအရင်တော့ရီးစားခိုးထားရတာကိုအိမ်မှာသိမှာကျမတို့ဖုန်းခစ်တွေပါတယ်မရှိဘူးရီးစားစာပေးစာယူနေအဲ့လိုမျိုးသွားရတာအစားအုပ်ဆိုရင်အဲ့လိုမျိုးရီးစားစာတွေဆိုခေါင်းတုံးအောင်လုပ်လို့ရတယ်အမကကြတော့အမြဲတိုင်တာအရန်ရိုက်ခံရတာပြီးတော့ဒီရီးစားနဲ့အကြောင်းအကျများအဲ့လိုစိတ်ခက်မသိလို့လမ်းခွဲရတဲ့အခါမှာအသေးကွဲသချင်းကတော့နားထောင်ဖြစ်တယ်အသေးကွဲသချင်းကတော့ကိုစီသူလည်းဒုတိယလူလားမသိမမရမှတ်မိတော့ဆယ်ဟန်းဆိုတော့လေအဲ့ဒီချင်းလေးညီပြတဲ့အချင်းနာပဲအဲ့နောက်ပုတ်ပေါ့နော်စောပါရဲ့မင်းနဲ့မချစ်တဲ့ပြပေါ့နဲ့ကိုစုတူလွင်ရဲ့ဒုတိယလူချင်းပါကဲနောက်တစ်ခုထပ်ကြည့်လိုက်အောင်နော်ကဲဘီတဲ့ WiFi material ဘယ်လိုမျိုးတတ်မှတ်လဲဆိုတော့အဓိကလေစိတ်သဘောထားချင်းတယောက်နဲ့တယောက်နဲ့တူတယ်တရားပေါ်တရားနားလည်ပေးရဆိုရင်တော့အားလုံးအဆင်ပြေပါတယ်ရုပ်ချောမှာပတ်စံရှိမှာဟိုပညာတက်မှာတော့မဟုတ်ပါဘူးကျစီနေနေရတော့ဟိုသူ့ဘဝနားလည်တယ်ကို့ဘဝနားလည်တယ်အဲ့လိုရေရှည်နားလည်မှုပို့ပြီးတော့ကျစီကတော့ဟိုအလေးပေးတယ်ပေါ့နော်အဲ့လိုမျိုးကြိုက်တယ်ဒါပေမဲ့ကျစီကပွင့်လင်းပြောရရင်ကျစီရဲ့သူများတွေမသိရလျှို့ဝှက်ချက်ပေါ့နော်ကျစီက strict တွေဆိုသိမှကြောက်ကျစီကခေးတွေပဲပို့ပြီးစိတ်ဝင်စားတယ်အဲ့တော့ကျစီလျှို့ဝှက်ချက်ပဲ okay အစပါကျစီဒါစူပါဟီးရိုးဖြစ်ခွင့်ရမယ်ဆိုလို့ရှိရင်အခုလက်ရှိကျစီဒီရှင်သန်နေရတဲ့အခြေအနေရဆိုရင်စူပါဟီးရိုးဖြစ်ခွင့်မရတော့လဲကျစီကဘန်တစ်ခုမှလီဒါသဘောမျိုးနဲ့လုပ်နေတော့အားလုံးကကျစီရဲ့စကားဆိုရင်တော့ဟိုလိုက်နာကြတယ်လေးစားကြတယ်ဘန်ထဲမှာကျစီက main lead တစ်ယောက်တည်းဖြစ်တဲ့အတွက်လည်းသူတို့ကအများကြီးအလေးပေးကြတယ်ဆိုတော့ကိုကိုကိုစူပါဟီးရိုးတစ်ယောက်လို့ခံစားရတယ်အသက်ငယ်တည်းသာပြောတာပေါ့နော်ကိုကဟိုအကြီးတစ်ယောက်လို့သူတို့ပုံမှာကိုကကောင်းသောလမ်းနေလေကိုကညွန်ပြနိုင်တယ်ပြီးတော့အပေါင်းအသင်းတွေကြားထဲမှာအခုနောက်ပိုင်းဆိုကျစီဒီနှစ်တည်းမှာခံစားရတာပြောတာပေါ့နော်ဟိုတခုခုဆိုရင်ဟို2015ကကျစီနဲ့ဒီ2023ကျစီနဲ့မတူတော့ဘူးတခုခုဆိုကိုစကားပြောလိုက်ရင်များသောအားဖြင့် 70% လောက်ကကိုရဲ့စကားကိုအလေးပေးကြတယ်အလေးထားကြတယ်ဆိုတော့စူပါဟီးရိုးမဖြစ်ရရင်တော့ကျစီဒီအနေထားလေးမှာကိုချိနှက်ပါတယ်။ကဲနောက်တစ်ခုဆက်သွားလိုက်အောင်နော်။ဆွဲထုတ်လိုက်ပြီ။များသောအားဖြင့်ကျစီရိုးကဒီဘန်နေမှာအဲ့လိုတကူးတကကြီး staycation ထွက်တာမျိုးခီးထွက်တာမျိုးမရှိဘူးဒါတော့မှကျစီဒီရက်ပိုင်းလေးမှာနည်းနည်းလေးစဉ်းစားနေရဘာလို့လဲဆိုတော့ကျစီကရက်တစ်ပတ်လုံးအလုပ်လုပ်ရဆိုတော့နားရက်မရှိကြဘူးဟိုများသောအားဖြင့်နေရီခီးထွက်တယ်ဆိုလဲအလုပ်နဲ့ခီးထွက်ရတာဖြစ်တဲ့အတွက် relax မဖြစ်ဘူးဆိုတော့ကျစီဒီရက်ပိုင်းလေးမှာတော့မဟုတ်ကျစီတို့ဒီသတင်းကြုံမတိုင်ခင်လောက်ကိုကျစီတို့အဖွဲလေးအဲ့လိုမျိုးနားမယ်အဲ့လိုမျိုး staycation ပုံစံမျိုးလေးလုပ်ဖို့တော့ရှိရဒါပေမဲ့များသောအားဖြင့်ကျစီတို့အဲ့လိုနေသွားရင်တော့အမှတ်တရလေးပေါ့နော်အမှတ်တရလေးရှိကျစီကျတော့ဘန်မှာ main ကလေးတယောက်တည်းဆိုတော့တခါလေးကြာရင်အမျိုးသားတွေခန်းထဲဝင်ပြီးနှောက်လိုက်တာလို့သိရမလားကိုကတခန်းထဲနေတော့တရေရလည်းကြောက်တတ်တရေလေးသိရမလားအဲ့ဒါလေးကတော့အမှတ်တရပါပဲနောက်ထပ်ချက်သွားမယ်နော်လိုင်းနဲ့ပတ်သက်ရင်တော့ဒါကြတော့အသက်ရွယ်ရစကားအရင်ပြောတော့ပြောလို့ဆိုတော့ကျစီလည်းမကြသေးမြင်ချိန်မှာအသက်က30ပြည့်မှဆိုအရင်တော့ဆိုအော်သူဘာလို့ကိုလေရလဲဆိုပြီးတော့ပြဿနာအရင်ရှာတဲ့အထဲမှာပါတယ်တော်ပြေသနာရှာဒါပေမဲ့အခုချိန်ထိလဲအစဲကတစ်ခါလောက်မှရှာမိနေလုံးပဲဒါပေမဲ့ကျန်တဲ့၉ခါလောက်မှကြာရင်တော့ကို့ကိုလိန်နေမန်းသိကိုဒီတိုင်းလေးပဲအလိုလေးပြုံးပြီးပဲအဲ့လိုမျိုးပဲကြည့်နေလိုက်တယ်ဘာလို့ဆိုသူလိန်နေမန်းသိတော့လေသူတော်တော်ခက်ခက်ခဲခဲတော့လိန်ရမှာပဲကိုလိုလူမျိုးပေါ့နော်ဒါကြောင့်အတွေ့အကြုံတွေအသက်ရွယ်တွေကအရင်စကားပြောတော့ကို့ကိုသူလိန်နေမန်းသိရဲ့ဆိုဩသူတော်လေးစူးစမ်းရမှာပဲငါ့ကိုလိန်မှုဆိုပြီးအဲ့လိုမျိုးရနေလိုက်တော့ပြေသနာတော့တိတ်မရှာဖြစ်တော့ဘူးပေါ့နော်ဒါပေမဲ့စဲကတစ်ခါမှတော့ရှာဖြစ်နေတော့မှာပဲလူဆိုတော်လေးတစ်ခါကြောက်လည်းတိမခံနိုင်ဘူးပေါ့ကဲဒါတော့ recently မှာဖြစ်သွားတာပေါ့ဒီစီတို့အပြင်မှာတငယ်ချင်းတွေနဲ့မုံဆိုင်နဲ့တငယ်ချင်းစုံတွဲနှစ်ယောက်ကအရန်ကြီးကျယ်အားလုံးကဒီ ion site လောက်အောင်သူတို့ရန်နေဖြစ်နေကြတယ်အဲ့ချိန်မှာတော့ကိုယ့်ကိုကိုယ့်တငယ်ချင်းကိုတော့ကိုကတော့တားတယ်ပေါ့နော်အဟိုဘက်ကလည်းဟိုလိုမဖြန့်ဖြေးပါနဲ့ဆိုတကယ်ကိုရုံရင်းဆန်ကဖြစ်နေတဲ့အချိန်မှာဘလို့မှလှုပ်လို့ရတဲ့အချိန်မှာအတန်ကုန်တဲ့ ठी ကိုလုံးဝကိုအော်ပြီးတော့အဲ့လိုမျိုးတောင်းချမ်းပေးလိုက်တယ်ဝူးဝဲလှုပ်ပေးလိုက်တယ်အရှိရာဟာဆိုအဲ့လိုမပေါက်ဘူးသူတို့ထက်ကိုကပိုချမ်းပေးလိုက်တယ်အဲ့ဒါငြိမ်သွားအဲ့လိုလုံးဝရအချို့တွေ့ကြပါနောက်ဆက်တစ်ခုထပ်သွားမယ် stand okay
มิลเลเนียร์ဖြစ်သွားမယ်ဆိုအရင်ဆုံးလုပ်မယ်လို့ကတော့အမေရောကတော့ပါဂျစီဂရိကိုယင်သွားမှာဆန်ဒရီနီယင်သွားမှာဟုတ်တော့တော်များဂျစီနဲ့ friend ဖြစ်တယ်လို့ဆိုသိလိမ့်မယ်ဂျစီအဲ့ဂရိကပုံလေးဆိုဂျစီအများနဲ့တင်တယ်အရန်သွားခြင်းတဲ့အချိန်လေးဆိုအဲ့လိုအများကြီးတင်တယ်အဲ့ဒါဖြစ်ရင်တော့ဂရိကိုယင်သွားပြီးမှာပဲအမေကိုကတော့ပါမယ်မေ sorry ပါဒါပေမဲ့ပတ်စံကတော့အမေစီမှာပဲရှိနေမှာပါကိုကတော့အရင်သွားမှာလို့ပြောတာဟုတ်ဆိုအသက်မသေးခင်လေးလေဒါလေးတောင်းတဲ့ပေါ့ရအောင်နောက်တစ်ခုဆက်သွားအောင်နော်ဤစာနာသိန်းနဲ့ပတ်သက်ပြီးတော့သူများအကြောင်းတော့မပြောတော့ဘူးပေါ့နော်ခုအတွေ့အကြုံတွေပဲကိုပြောရမယ်ဆိုတော့ Jessie တို့ကအခုလက်ရှိမှာဒီ social media နဲ့ပတ်သက်ပြီးတော့အလုပ်လုပ်နေရတာဖြစ်တယ်တခါလေ Jessie တချို့ post တွေအဲ့လိုမျိုးတင်တဲ့အခါတွေမှာမစာမနာတွေမှန်ကြတယ်ပေါ့နော်သူတစ်ဖြစ်မိန်းကလေးချင်းချင်းပေါ့နော်မိန်းကလေးချင်းချင်းနေမှန်ကြတယ်ချို့ fake account တွေနဲ့မှန်တာတော့တိတ်ပြီးတော့စိတ်ထဲတော့မရှိပါနဲ့ချို့ကြတော့တကယ် real account တွေနဲ့real account နဲ့သူတို့ profile နဲ့တွားကြည့်လိုက်လို့ရှိရင်တကယ်ကိုမိကောင်းဖခင်ရေမုံမုံလေးပေါ့နော်ဒါပေမဲ့သူတို့ရဲ့ဒီရေးတဲ့မှန်တွေကမမြင်ရဆရာပေါ့နော်မထင်ရဆရာလေးပေါ့အဲ့လိုမျိုးနဲ့ပတ်သက်ပြီးတော့ဂျစီကတော့တခုတော့အဲ့လိုမျိုးပြောချင်တယ်ဂျစီကိုယ်တိုင်ကလည်းကိုယ်စိတ်နဲ့ကိုယ်နှိုင်းတာပေါ့နော်ဘယ်တော့မဆိုအွန်လိုင်းကပွဲတွေပါလေဆိုဂျစီတောင်းတောင်းမဆက်စုစိတ်လဲမှန်စားဂျစီကကိုယ့်ကိုယ်ပဲပြိုင်နေကိုဘာလို့နေလဲကိုယ့်အလုံးမှာကိုဘာလို့ဝက်ချက်ရှိလဲကိုယ့်မိသားစုမှာကိုယ့်တငယ်ချင်းမှာဂျစီကအများကိုယ့်ကိုယ်ပြိုင်နေသူဖြစ်တဲ့အတွက်တောင်းတောင်းအဲ့လိုပွဲတွေပါလေဆိုတိတ်ချင်းလေးကြည့်တာမရှိဘူး။အော်တခါလေးဟို new fee မှာပို့လိုက်လို့မန့်နေပါရတွေးလိုက်ရင်တော့ကို့အကောင့်ထဲကကို့မထင်မှတ်တဲ့ကို့တငယ်ချင်းပေါ့နော်။ကို့တငယ်ချင်းမင်းကလေးတောင်မှအဲ့လိုမျိုးမင်းမသားချင်းမစာမနာအခုလက်တလုံးမှာဆိုဒီ miss ခရက်တွေပေါ့။အဲ့လိုမျိုးဖြစ်တဲ့အနေထားမှာအဲ့လိုမန့်နာတွေပါရမြင်ရတော့ဒီတခါတည်းကစိတ်မကောင်းဘူးပေါ့နော်။အော်ကို့နဲ့တိုက်တွန်းပဲထင်တယ်ကို့တငယ်ချင်းပဲလေ။အော်သူတို့အမြင်ကဒီလိုရှိရလားရှိတာပါလားပေါ့နော်တခါလေကြကိုစဉ်းစားမိရောအော်အဲ့လိုလူမျိုးတွေမှာကိုမပါဘူးပေါ့ဂျစီကတော့အရာဘယ်အရာမဆိုတခုဆိုဖြည့်တွေးတယ်အော်သူ့နေရာမှာကိုသာဆိုတဲ့စာနာစိတ်ကိုအမြဲထားတယ်အဲ့တော့ဂျစီနဲ့ပေါင်းတဲ့လူတော်တော်များများတော့တည်တယ်ဂျစီကဘယ်တော့မှအဆိုးဘက်ကိုမသွားဘူးအဲဒီအဆိုးနေဆိုရင်တော့အမြဲတမ်းဒီလူတယောက်ကိုအကောင့်တွေးနိုင်အောင်ပဲဂျစီကတော့စ조사တယ်အဲ့တော့ဟိုကိုကိုတိုင်ကလည်းဒီ toxic people မဖြစ်ပါစေနဲ့ပေါ့နော်ဂျစီကအဲ့လိုပဲမှာကျမာတယ်ကဲနောက်တစ်ခုဆက်နိုင်လဲရအောင်တန်ဒါဖီကျစီတို့ရိုးမသွားတဲ့အရာဘယ်တော့မှရိုးမသွားတဲ့အရာတခြင်းတွေပဲဖြစ်လိမ့်မယ်။ကျစီအသက်ကြီးွားလို့တခြင်းတွေကိုမဆိုဖြစ်တော့ရင်တော့တခြင်းတွေကိုတည်တဲ့ထိနားထောင်သွားလိမ့်မယ်လို့တော့ကျစီကကိုယ့်ကိုယ်ကိုတော့ယုံကြည်ထားတယ်ပေါ့နော်။ကျစီဘဝမှာအကြောက်ဆုံးဟာလေနားမကြားမှာအကြောက်ဆုံးပဲ။ကျစီမျက်စိမမြင်လို့ရတယ်။ကျစီအားသွားလို့ရတယ်။ကျစီဒီမကြားနိုင်တော့မှာအကြောက်ဆုံးပဲ။အခုလက်ရှိ reason နေ့မှာကျစီဘာပြဿနာဖြစ်နေလဲဆိုတော့အိုညညတွေအေးရေးမဝတာတွေပေါ့နော်ပြောလို့ရှိရင်ငိုတဲ့ကကြစီကဒီအိုင်ယွန်ကျောင်းနဲ့အားနေလို့ခံစားရတယ်။ဆိုတော့မော်နီတာတွေမှာဆိုရင်သူများတွေနေလို့ကကြစီကတိတ်မော်နီတာကောင်းကောင်းမကြားရအောင်အဲ့လိုမော်နီတာကောင်းကောင်းမကြားရနေဆိုကကြစီအယံဝန်းနေတယ်။ကိုဆိုတာကိုကောင်းကောင်းမကြားတာဖြစ်တဲ့အတွက်အောက်ကလူတွေကိုကောင်းကောင်းမဖျော်ဖြေနိုင်ပါဘူးအယံဝန်းနေတယ်ပေါ့နော်။အသက်ကြီးသွားတဲ့အထိကိုဟိုအတန်အိုးပဲပြက်စီးသွားကွာဒီမှာမျက်စိတွေပဲတိမ်ကွယ်ပြီးတော့အဲ့လိုမျိုးမြင်မြင်ကျစီကူးမဆိုင်ကျစီအတွက်ကတော့အချားအာယုံပျောက်သွားမှာကျစီအရန်ဆိုရင်တော့လို့ဆိုတော့ဒီတချင်းတွေကိုသတ်ဆုံးနိုင်ခြင်းတွေကျစီကနားထောင်ချင်တာဘယ်တော့မှမယိုးသွားမှာတော့တချင်းတွေပဲဖြစ်ပါတယ်အားလုံးပဲကျစီနဲ့နောက်ဆုံးတစ်ခုကဘာလေးဖြေမလဲဆိုတော့ကြည့်လိုက်ရအောင်အိုပါဆိုတော့ကျစီဘဝမှာအခွင့်အရေးကိုလက်လို့ဆုံးရှုံးခံရဘူးလားဆိုတော့လေဆုံးရှုံးခံရဘူးတယ်အဲ့တုန်းကတော့ကျစီတို့ဒီဆယ်ကျော်တက်အရွယ်อ่ะပေါ့နော်ကျစီဒီအိမ်မြောင်ကာကျိုးဆိုပြီးတော့တချင်းလေးတစ်ပုတ်ဆိုထားရှိတယ်အဲ့တုန်းကတော့ကျစီတို့ပွင့်လင်းပြောရရင် social media တိတ်အားမကောင်းသေးဘူးကျစီတို့တချင်းနေဆိုရင်အဲ့လိုမျိုး media fire တို့ dropbox တို့အဲ့လိုမျိုး link လေးနဲ့ down နားထောင်ရတဲ့ခက်ပေါ့နော်ကျစီတို့ပြီးရဲ2023ပေါ့အိုင်ဝင်းချင်လောက်ကပေါ့ဆိုတော့အဲ့ချိန်တုန်းကဒီအချောင်းချောင်းချောင်းပေါ့ဒီဂီတလောကမှာတကယ်တကယ်တမ်းကျစီကပုံမှန်လေးဆက်သွားနိုင်မယ်ဆိုရင်ဒီနေ့သားမှာဒီထက်ပိုပြီးတော့လေကရစ်ပေါ်ပိုပြီးရောက်နိုင်မယ်ကျစီအဖြစ်ကိုမြင်တွေ့ကောင်းမြင်တွေ့ရမှာပေါ့နော်ဒါပေမဲ့အဲ့ချိန်တုန်းကတော့စီးပွားရေးလူမှုရေးအကြောင်းကြောင်းကြောင်းနဲ့ဒီလိုမျိုးမဖြစ်ခဲ့ရတော့အခုဒီချိန်ရောက်တော့အဲ့ချိန်ကိုပြန်ပြီးတော့ငယ်တဲ့အချိန်လေးကိုပြန်ပြီးတော့နှမျောမိတာပေါ့နော်ဒါပေမဲ့ဒီချိန်မှာကိုယ်ခုနပြောသလိုခွင့်ရေးဆိုတာနှခါမလာဘူးဒါပေမဲ့လည်းနောက်တစ်ခေါက်ခုစီမှာပြန်ရောက်လာတာဖြစ်တဲ့အတွက်ကိုအခုချိန်မှာကျစီဟိုအလုပ်ကိုလည်းကျွတ်ကျွတ်ဆဆလုပ်တယ်ကျစီအဲ့တုန်းကမရခဲ့လိုက်တဲ့အဖမ်းဆုပ်လိုက်ခဲ့ရတဲ့အခွင့်အရေးတွေကိုဒီချိန်မှာကောင်းကောင်းမွန်မွန်မိမိရဖမ်းဆုပ်လောက်ကင်နေတယ်အလုပ်ကိုလည်းကြိုးစားလုပ်တယ်ကျစီနေနဲ့လည်းတချင်းနေအများကြီးထွက်သွားဖို့လည်းရှိတယ်အခုကျစီဒီထွက်ထားတဲ့အမင်းဖြစ်နေလို့ကျစီရဲ့ single တချင်းလေးဆိုလဲဒါ music video ထွက်တော့မယ်ပေါ့နော်ဆိုတော့အဲ့တုန်းကမလုပ်ခဲ့ရတဲ့ဟာတွေကိုအခုပြန်ပြီးတော့တိုးချကျစီလုပ်ပြီးတော့ကြိုးစားနေတယ်ဟိုအလုံးမှကျန်တာကလည်းအခွင့်အရေးဆိုတာတကယ်ကိုနှစ်ခါမရဘူးပေါ့နော်
จะซีรูเปลี่ยนมีหนองหน้ายามแม่อาภิกูไม่ผิดฉินสีจิมบ่เนาะจะซีรูบ่บ่รู้ซออัตแอยวยซอตะพี่พี่เนี่ยจี้ล่ะดิเนาะดิอนุปัญญาลงซอว่าแลบลูเว้อตันอ่ะอัตจี้ดิอตันก้าวเนี่ยเว้ยเปียวๆดิอัตแอยวยตะคู่กะยังอี้จี้เนี่ยดิอนุปัญญาลงมาซอจะซีรูမျိုးหนองหน้าไม่ยาสีจิมโออารมณ์แม้อควญยามเลยซอยาได้เฉิงโออ๋ออมิยะพั้นซุบไล่ปาโลเจซี่เตียนนี่เผื่อชิมมาเลยเจซี่เย running alphabet question นี่อมิฟิลีโลอสาซ้องจิบีเดอยากสีดาเจซี่มายติมมาเลยရှင်อารมณ์เมตตา